မင်္ဂလာပါရှင်မနလေးခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းအစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဦးဆုံးထောက်ခံသူများကပဲမေယောင်လိုက်နှုတ်ထွက်ရဲတောင်းဆိုလာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်းဆောင်မေယောင်လိုက်ထွက်သွားရဲ့အချိန်ကြောက်ပြီးထိုစကားကိုသူ့အားအင်တိုင်းအားတိုင်းအထောက်ခံဆုံးသူတချို့ကလူသိရှင်ကြားပြောနေကြချင်းဖြစ်ပါတယ်ထိုသူများကစစ်ကောင်းဆောင်မေယောင်လိုက်ဤမကျွမ်းကျင်မှုအတ္တကြီးမှုနဲ့ အမေကိမဲမှုများကိုကိုကာပြီးသူဒီတစ်ချိန်ကဖြူခွဲမရနိုင်ဟုထင်ရတဲ့စစ်တပ်ကိုအဆက်တကွဲအချိုးနဲ့ဖြစ်အောင်လုပ်သည်ဟုဆွတ်ဆွေးကြပါသည်စစ်ကောင်စီထောက်ခံသူများအ ਨੇ ကြော်ကြသူမောင်မောင်ဒီဇန်နဝါရီလ23ရက်နေ့မှာလေးတံပြောင်းသွားပြီးနောက်တခြားသူများလည်းအလားတူလှုံဆောင်လာကြပါသည်၃ရက်ဆိုရင်တော်လောက်ပြီးဦးမေး online ဟုမောင်မောင်ကသူ့ရဲ့ YouTube မှာခြင်းညာပါသည်လွန်ခဲ့တဲ့၃ရက်အတွင်းမေးအောင်လိုက်ဟာဤသည့်စွန့်ရည်မှမပြတာနိုင်မဲနိုင်ငံကိုတမိုင်းဝင်အဆက်ကွဲအချိုးနဲ့စီသည်ဟု၎င်းကပြောပါသည် သူတို့နိုင်ငံရေးနဲ့စီးပွားရေးအပအဝင်ន ীতি ကံနာမှာမှဆွန့်ဆောင်းမပြနိုင်ကြောင်းမောင်မောင်ကဆက်လက်ပြောကြပြီးတာဝန်ယူမှုရှိရှိရာထူးမှနှုတ်ထွက်ရန်တောင်းဆိုပါရယ်ဗိုလ်မှူးချုပ်ချောက်ဦးနဲ့စိတ်အားရှိ200ကြောအပအဝင်စစ်သား2400နေပါမကြသေးမီကလက်နက်ချခြင်းဟာအပြောင်းအလဲမဖြစ်နိုင်ပါဘူးတို့တို့လက်နက်ချခြင်းကြောင့်ကိုကံကိုပိုင်အုတ်ချုပ်ခွင့်ရဒေတာတစ်ခုလုံးကိုဒိုင်းအင်းသားမဟာမိတ်လက်သို့ပေးအပ်လိုက်ရပါတယ် စေကောင်းစီထောက်ခံသူများကိုလုံစွာတုံလို့စီသောကြောင့်သူရဲ့အပြစ်များနဲ့မှာရင်းတော်ဆုံးဖြတ်ချက်များအတွေ့တရားသူကြီးမျိုးကိုပါမြေယမနာအပြစ်တင်သောမင်းအောင်လိုင်းကိုလူသိရှင်ကြားအပြင်းထန်ဝေဖန်ကြပါဗျာ။လွန်ခဲ့တဲ့တုံနေတွင်ဦးမင်းအောင်လိုင်း၏ညီတိစွမ်းဆောင်ရည်မှာမပြတာနိုင်ငံ့ကိုသမိုင်းဝင်အဆက်ကွဲအကျိုး내စေသည်ဟု၎င်းကပြောပါဗျာ။သူသည်နိုင်ငံရေးနှင့်စီးပွားရေးအပါအဝင်ညီတိကဏ္ဍမှာမှစွမ်းရည်မပြနိုင်သောမောင်မောင်ကဆက်လက်ပြောကြားပြီး တောင်ဝေယမှုရှိရှိရာခုမနှုတ်ထွက်ရန်တောင်းဆိုပါရစေစစ်တပ်ဟာ30မိနစ်ခွန်စစ်စင်ရေး၃လမပြည့်မီမြို့ပေါင်း30ကျော်ဌာနချုပ်များအပါအဝင်အခြေစိုက်စခန်းနှင့်စခန်းယာပေါင်းများစွာကိုတနိုင်ငံလုံးမှတော်လံရေးအင်အားစုများထံဆုံရှင်ခဲ့ရပါသည်မောင်မောင်ကဇန်နဝါရီ27ရက်နေ့မှထုတ်ထုတ်ပြောပြီးနောက်စစ်ကောင်စီထောက်ခံသည့်တခြားသူများကလည်းမင်းအောင်လှိုင်နှုတ်ထွက်ရန်အလားတူတောင်းဆိုကြပါသည် လက်ရှိအချိန်ထိအကြီးမားဆုံးစစ်ထနာကျုပ်ထောင်ပေါင်းများစွာသောလက်နက်ခဲရများလက်နက်တက်ဆင်ထားတဲ့ရှင်များကိုဆုံရှင်ချင်းအဖြစ်ကိုကန့်ဒေတာမျိုးတို့လောက်က াই မှာမရှိမလောက်ရှုံးနေခြင်းကို၎င်းတို့ကကိုကာပြောဆိုကြပါသေးတယ်။စစ်ကောင်စီတပ်များဟာပြန်လည်တိုက်ခိုက်ရန်ပင်စူးစမ်းခြင်းမရှိပေ။လက်နက်ချသည်ဆိုသည့်အခါကို၃ရသောကြောင့်ရှက်ကြောင့်စစ်သား၂000ကျော်နှင့်မိသားစုဝင်၁000ကျော်လက်နက်ချသောကြောင့်မကြေနပ်ကြောင်းစစ်ကောင်စီထောက်ခံသူကြော်မျိုးမင်းကသူရဲ့ MP News Telegram မှာပြောပါသေးတယ်။ ဇန်နဝ so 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 ါရီလရဲ့နေ့မှာလောက်ကိုင်းကိုတိုင်းရင်းသားတက်များနဲ့မဟာမိတ်တွလန့်ရေးတက်များထံဆုံးဖြုံးရခြင်းကိုမဖြေရှင်းမဲစစ်ကောင်စီကောင်းဆောင်နဲ့စစ်ကောင်စီထိန်းချုပ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအတည်ပြုထားတဲ့နိုင်ငံရေးပါတီကိုယ်စားလှယ်များတွိတ်ဆောင်ခြင်းကိုလည်း၎င်းကဝေဖန်ပါတယ်လက်နက်ချသူသည့်ဇကားကို300ကြောင်း300တော်ကြောင်းရှက်ကြောင်းစစ်သား2000ကျော်နဲ့မိသားစုဝင်1000ကျော်လက်နက်ချတော့ကြောင်းမကြိနေကြောင်းတယ်လီဂရမ်မှာပြောထားပါတယ် မြောင်လိုက်ဟာတနနိုင်ငံလုံးမှာအရှိန်မြင့်မားလာနေတဲ့ပုန်ကန်မှုများကိုကြင်တွင်မြရလောက်အောင်ပြောင်းညံ့သူဖြစ်သည်ဟုစစ်ကောင်စီဘက်တော်သားအများပြားကပြောပါရယ်။သို့သောသူသည်သူ၏အာဏာတည်မြဲရေးအတွက်လူထောင်ပေါင်းများစွာအတက်ပြက်နေသည်ကိုကုကဲနိုင်လောက်အောင်သူ၏သူဖြစ်ပါရယ်။သူသည်ဓာစင်ပေါင်းများစွာသောအစုလိုက်အပြုံလိုက်တက်ပြက်မှုများအငင်းပွားပွဲတက်ပြက်မှုများအရက်သားများကိုရရဆက်ဆက်တက်ပြက်မှုများ အစအုံများကြောင်းများဆေးရုံများနဲ့တမိုင်းဝင်နေရာများအပါအဝင်အရက်သားအစအုံထောင်ပေါင်းများစွာကိုဖျက်ဆီးမှုများအတွေ့တိုက်ရိုက်ရောသေးဝတ်ရွေပါတာဝန်ရှိပါတယ်။မေအောင်လိုက်ကိုရီချင်းမှာဆေးရောင်းမှုများနဲ့လူသားမျိုးနွယ်ပေါ်ကျွလွန်တော့ရာဇဝမှုများလည်းပါဝင်ပါတယ်။သူပြောခဲ့တဲ့အတိုင်းသူမချိုးပေါရေးသည့်နိုင်ငံတကာဥပဒေတစ်ခုမှမရှိပေ။၂၀20ခုနှစ်ဖေဖော်ဝါရီလမှာအာနာသိမ့်ပြီးနောက်စစ်ကောင်ဆောင်မေအောင်လိုက်ဟာ မျိုးသမီးနှင့်ခလေးရာပေါင်းများစွာအပါအဝင်အရက်တာ4335ဦးကိုတပ်ဖြတ်မှုများသာမကဒီမိုကရေစီနိကြရွေးကောက်ထားတဲ့ခေါင်းဆောင်များအပါအဝင်လူပေါင်း25800နီးပါးကိုဖမ်းဆီးမှုများအောက်ကုတ်ကဲပါရယ်။တူဤမစုံမနစ်တော့ရက်ဆက်စန်းကြုပ်သည့်ပြီးသားဟာတူဤအုပ်ချုပ်နိုင်စွမ်းကိုအတားအဆီးဖြစ်စေပြီးစစ်ကောင်စီအုပ်ချုပ်ရေးဆန့်ကျင်တော်လှန်ရေးကိုပုံမှုမီထိုးပေးပါရယ်။တရားထင်ရှားတဲ့အချက်တခုမှာစစ်ကောင်ဆောင်မေအောင်လိုင်းဟာနိုင်ငံကိုဦးဆောင်နိုင်သည့်စွန့်ရည်မရှိဆိုသည့်အချက်ဖြစ်ပါရယ်။ ဒီမိုကရေစီလှုပ်ရှားသူဟန်ဆောင်ခဲ့ပြီ प प းစစ်တပ်ထောက်ခံသူဖြစ်လာသည့်မိုဟိင္ကပင်ဗတ်ပြောင်းလာပါသေးတယ်။သူသည်စစ်ကောင်စီတပ်များအလံဖြူထောင်တီကိုကြီနေရပါသေးတယ်။နောက်ပိုင်းမှာလက်နက်ချမှုနောက်ပိုင်းမိုဟိင္ကစစ်ကောင်ဆောင်းများနိုင်ငံရေးမှထွက်ရန်တောင်းဆိုနေပါသေးတယ်။သူသည်စစ်ကောင်စီလိုလားသည့်သတင်းစာမျက်နှာများဖြစ်တဲ့ဒုတိယနေဝင်ကိုစီမံသူဖြစ်ပြီး စိတ်ကောင်စီထိ ंछ ုတ်နိုင်ငံပိုင်ရုပ်သံ MRTB မှာမကြခဏဝါရောင်ပြန်သူဖြစ်ပါရယ်ဘိုးချုပ်များဟာကိုဂျိုးကိုယ်တာအာယုံဆိုင်နေပါကကံလာကြရှည်စွာစစ်တပ်နဲ့ပေးထားတော့လေစစ်သားများဟာစစ်မီပြင်းမှာဝုံမိုတိတ်ဆုံနေမိဟုမိုဟိန်ကသူ့ရဲ့ Facebook စာမျက်နှာမှာရေးသားထားပါရယ်စစ်ကောင်စီခေါင်းဆောင်အပါဝင်စစ်ကောင်ဆောင်အလုံးကိုဂျိုးစည်းဝါကိုတာစဉ်းစားပါကကိုစည်းဝါဤကိုလုံရန်ပြောခြင်းသည်ဟု၎င်းကဆိုပါရယ် စစ်တပ်ဒါဝံနဲ့၎င်းတို့မိသားစုဒါဝံများပြိနေသည့်စစ်သားများကိုဝင်းဒိုးဝံပိုးမပေးရန်လေစစ်တပ်ခေါင်းဆောင်များကိုဒီမိုကရေစီဘက်တော်သားဖြစ်ဖို့သူမိုဟိင္ကပြောပါဗျ။စစ်ကောင်စီထိပ်တန်းခေါင်းဆောင်များဟာဈိန်ကြပြီးအကြီးအကျယ်အဆောင်ချတာသည့်ခြံဝင်းကြီးများတွင်အပန်းဖြေရင်းအလုရှုပ်နေစဉ်စစ်သားများဟာဒေါ်လိုင်းရေဒရုန်းတိုက်ခိုက်ခံရမိအအနေကြောင့်စစ်မြေပြင်မှာအိတ်မပြောဟုမိုဟိင္ကပြောပါဗျ။ လုံခဲ့တဲ့နှစ်များအတွင်းကသူချီကျခဲ့တဲ့ဗိုလ်ချုပ်များကိုပြန်ဝေပြန်မှုဟာစစ်ကောင်စီတပ်များ၊ထိုင်းတရုတ်နဲ့အိန္ဒိယကုံတွေးရေးအထက်အရေးပါတဲ့လမ်းကြောင်းများကိုဆုံးရှုံးမှုအပအဝင်အကြီးအကျယ်ဆုံးရှုံးမှုများရင်ဆိုင်နေရခြင်းနဲ့တိုက်ဆိုင်နေပါဗါတယ်စစ်ကောင်စီထိတ်တန်းကောင်းဆောင်များဟာဇင်ကြပြီးအကြီးအကျယ်အဆောင်ချထားတဲ့ခြံဝင်းများမှာအပန်းဖြေအပန်းဖြေနေကြချိန်စစ်သားများဟာတော်လန်ရေးဒရုန်းတိုက်ခိုက်ခံရပြီးအနေအထားဆင်မေးပြင်မှအိတ်မပြောဟုဆိုပါတယ် တခြားအစီအမံတောင်မကဘိုးချုပ်များလည်းမတိုက်ခိုက်တော့ဘဲအလန့်ပြူထောင်ပြနေကြပါဗျ။စစ်တပ်မှာတိတ်ခါမရှိတော့ကြောင်းမြေပြင်မှာစစ်ကောင်စီစစ်သားများမျောလင်းကျဲကင်းမဲ့နေကြောင်းမောင်မောင်က YouTube မှာပြောပါဗျ။မင်း online ကိုအစာထုတ်ရမြေသူ့အတွက်ရှစ်ဆက်ရမြေလမ်းမရှိဘူးလဲပြောပါဗျ။ကိုကျိုးရှာအုပ်စုဖြစ်တဲ့စစ်ကောင်စီထောက်ခံသူများပင်စစ်ကောင်စီကိုအန်တုနေကြပြီဖြစ်ကြောင်းသိရှိရပါဗျ။ဆက်လက်တည်ဆက်ပေးမယ့်သတင်းကြောင်းကတော့ စလင်းချင်းမြို့နယ်တွင်စစ်တပ်ကစစ်ကြောင်းထိုးဝင်ရောက်လာကပြည်သူပိုင်ပစ္စည်းများကိုခိုးယူလူရည်နေပြီးဈေးရွာ6ရွာကျော်မှပြည်သူများထွက်ပြေးတိမ်းရှောင်နေရဆိုတဲ့တဲ့ရင်ဖြစ်ပါရယ်။သကိုင်းတိုင်းစလင်းချင်းမြို့နယ်တွင်အစမ်းဖက်စစ်တပ်ကစစ်ကြောင်းထိုးဝင်ရောက်ကပြည်သူပိုင်ပစ္စည်းများကိုခိုးယူလူရည်နေပြီးဈေးရွာ6ရွာကျော်မှပြည်သူများထွက်ပြေးတိမ်းရှောင်နေရကြောင်းရင်းမပင်ခိုင်တရင်း28ဓာမဆိုင်တက်မတော်အထူးတိုက်ခတ်ရေးတပ်ဖွဲ့ခေါင်းဆောင်ဘိုးထွတ်ခေါင်ကပြောပါရယ်။ယနေ့ဇန်နဝါရီ16ရက်နေ့မနက်ခွနနာရီကမ်းမှာ မော်ယွာဘက်မှဇက်မော်တော်ရင်ဖြင့်အနောက်ဘက်ကမ်းရှိတရုတ်ဝမ်ပေါင်းကျင်းနီစီမံကိန်းခြံဝင်းကိုအင်အား150ကျော်ဖြင့်ဝန်းရောင်းလာတဲ့အကျန့်ဖက်စစ်တပ်စစ်ကြောင်းဟာမနက်9:00နာရီကမှဆယ်ရဲ0ဒရားအနိမ့်ရှိပြည်သူပိုင်ပြည်စီများကိုခိုးယူကလက်ရှိချိန်မှာမကြီးတန်းရွာပုံကြီးကျောင်းတွင်ချက်ပြုတ်စားတောက်နေကြောင်းသိရပါသည် စည်ရဲမကြီးရောရွာနဲ့မကြီးရန်ရွာအနေနာကပြည်သူတွေဘေးလွရာကိုရှောင်ပြေးနေရပါတယ်ဖောင်းကတာရွာ70ရွာမကြီးရန်ရွာနဲ့ရွာပေါင်း600ကျော်ကဘေးလွရာကိုတိမ်းရှောင်နေရတဲ့ခုရင်းမပင်ခိုင်တည့်ရင်28ဒါမဆိုင်တမတော်အထူးတိုက်ခိုက်ရေးတပ်ဖွဲ့กองဆောင်ဗိုလ်ထုတ်ခေါင်ကပြောကြားကြောင်းသိရှိရပါတယ်